ဆက်လက်တင်ဆက်ပေးမှာကတော့မကြာသေးခင်ကမှပြောင်းလဲလိုက်တဲ့ YBS ပေါ့နော်ဘတ်စကားလိုင်းတွေနဲ့ပတ်သက်တဲ့အကြောင်းအရာပါဟုတ်ကဲ့ပါ YBS နဲ့တက်မှာဆိုရင်လည်းရင်းလုံသားတို့ကဆက်ဆံရေးရိုင်းပြနေစေဖြစ်တယ်ဆိုပြီးတိုင်တန်းမှုတွေရှိလာတဲ့အကြောင်းပါကိုဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့တကယ်ကိုပဲပေါ့နော်ပြီးခဲ့တဲ့ဒီမထသစနစ်နဲ့ဒီ YBS နဲ့မှာဆိုလို့ရှိရင်အကုန်လုံးပြောင်းလဲလာဖို့အတွက်ကိုအများစုကလည်းပဲဒါမျှော်လင့်နေကြတယ် YBS နဲ့မှာအဓိကတော့ဒီမထသစနစ်မှာဆိုလို့ရှိရင်လည်း key theory နဲ့ဒီရင်ပေါင်းရင်လောင်းလိုက်တဲ့အကြောင်းမှာဆိုလို့ရှိရင်ပြဿနာတွေဒါအများကြီးလည်းပဲရှိနေတဲ့လူတိုင်းမှာရှိတယ်လက်ရှိအချိန်ဒီ YBS နဲ့ကိုဒါအစိုးရအဖွဲ့အနေနဲ့ပြောင်းလဲပေးမယ်လည်းပဲတချို့ရင်ပေါင်းရင်လောင်းလိုက်တဲ့အကြောင်းမှာဆိုလို့ရှိရင်အရင်စနစ်ဟောင်းနေရှိနေသေးတဲ့အခြေအနေမျိုးပေါ့နော်ရှိနေသေးတဲ့အခြေအနေဟုတ်ပါတယ်ရန်ကုန်မြို့လိုက်ရင်တိုင်းစနစ်သက်အစတင်တာကရပိုင်းမဲ့ရှိနေသေးတာပါဒါပေမဲ့လည်းရင်လုံသားတချို့ကတော့ key theory ပေါ်မှာဆက်ဆံနေမှာရိုင်းပြနေစေဖြစ်တယ်ဆိုပြီးတန်တန်းမှုတွေရှိလာတယ်ဒါတွေကို YBS ရဲ့ဘ ਹੁ ကုကဲရေးယုံကိုအထည်ရောက်ရှိပြီးတန်တန်းမှုတွေရှိရလို့သိရတယ်ကိုဟုတ်တယ်နော်မနေ့တော့ဆိုလို့ရှိရင်လည်းအင်းစိန်စော်ဘွားကြီးဂုံးဘက်မှာဒီလိုမျိုးဖြစ်စဉ်တစ်ခုပေါ့နော်ဒါဖြစ်ခဲ့တယ်ဒီကတော့ရှင်နောက်လိုက်ကနေပြီးတော့ခီးတဲ့ကိုထိုးကြည့်တဲ့ဖြစ်စဉ်တစ်ခုပေါ့ခီးတဲ့နှစ်ယောက်သူတို့အနေနဲ့ကဒီလှိုင်းသားဘက်ကနေပြီးတော့စော်ဘွားကြီးဂုံးဘက်ကိုဒါကားစီးလာခဲ့တယ်ပေါ့နော် YBS ကရင်လိုက်အမှတ်6ဒီကားကိုစီးလာခဲ့တယ်ဒီကားကိုစီးလာခဲ့ပြီးမှစော်ဘွားကြီးဂုံးရောက်တဲ့နေရာမှာဆိုလို့ရှိရင်ဒါနှစ်ယောက်ကဒီသူတို့အနေနဲ့တထောင်ပေးထားတယ်ပေါ့နော်ခီးရှင်စီကတထောင်ပေးထားတယ်တထောင်ပေးထားပြီးတော့နှစ်ယောက်ခါဖြစ်တဲ့အတွက်ကြောင့်မို့400ပြီး400ဝတ်လုပ်ပြီးတော့600ပြန်တောင်းတယ်ပေါ့900အရင်ပေးထားပြီး100ကျန်တဲ့ဟာမှာထပ်တောင်းတဲ့ဟာမှာဒီရှင်နောက်လိုက်နဲ့ပေါ့နော်ဖြစ်ခဲ့တာဖြစ်တယ်ဆိုပြီးတော့လည်းပဲဒါသိရတယ်ပေါ့လက်ရှိမှာဆိုလို့ရှိရင်လည်းဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒါအနားမှာဆိုလို့ရှိရင်ဒီစဝိုင်းကုန်းမှတ်တိုင်မှာအဲ့ဖြစ်စဉ်ဖြစ်တဲ့အချိန်တွေမှာဆိုလို့ရှိရင်ကုညီကယ်ဆယ်ရေးအဖွဲ့တွေလည်းပဲရှိတယ်ရဲတပ်ဖွဲ့ဝင်တွေလည်းရှိတယ်ဆိုတဲ့အခါကျတော့ရှင်နောက်လိုက်ကိုချက်ချင်းဖမ်းပြီးတော့ရှင်နောက်လိုက်နှုတ်ဦးပေါ့နော်သူတို့ချက်ချင်းဖမ်းပြီးတော့ဒီအင်းစိန်ရဲစခန်းမှာအမှုဖွင့်ထားတဲ့အချိန်တွေမှာရှိတယ်ဆိုပြီးတော့လည်းပဲဒါသိရတယ်ပေါ့ဟုတ်ကဲ့ရှင်မနေ့တော့ဖြစ်စဉ်ရဆိုလို့ရှိရင်ဒါလက်တလော့ဖြစ်သွားတာပေါ့နော်ဒီဖြစ်စဉ်နေအပြင်ကိုပဲဒီ YBS ကဘိုဟိုကိုကဲရုံးလည်းပဲဒီအကြောင်းကြားမှု200ကျော်ထဲမှာဆိုရင်ရှင်လုံသားတွေကနေပြီးတော့ခီးကြယ်တွေအပေါ်မှာရိုင်းပြသွားဆက်ဆံတာတွေစင်နာရှင်တွေနဲ့အချင်းများတာတွေစီကဲမဲ့မောင်းနေတာတွေဒါတွေလည်းပဲပါဝင်လာတာလည်းပဲဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းပဲဒီမင်္ဂလာတောင်ညို့ညို့နဲ့မဲဆန္ဒနဲ့အမှတ်နှစ်ကပေါ့နော်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဥယျံအောင်ရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာချို့ရင်းလိုက်ကြီးကလည်းလည်းမောင်းမောင်းဆက်ဆန္ဒတွေကားကပူတောင်းတာတွေနောက်တကစေတနာဝန်ထမ်းလူငယ်တွေကိုရန်လုတာတွေဒါမျိုးတော့ကျွန်တော်စီကိုရောက်ရှိလို့လာပါတယ်အဲ့ဒါတွေကိုကျွန်တော်တို့ကပြုစုပြီးတော့ရန်ကုန်တိုင်းအစိုးရအဖွဲ့ကိုပေးဖို့မှာဖြစ်ပါတယ်ရန်ကုန်တိုင်းဝန်ကြီးချုပ်ကလည်းဒါတွေကိုထိထိရောက်ရောက်အရေးယူဆောင်ရမယ်လို့ကျွန်တော်တို့ပြောပါတယ်ဟုတ်ကဲ့ပါဒါကတော့ဒီစီကံမလိုက်နာရဲပေါ့နော်ရင်မောင်းရင်လောက်လိုက်တွေခီးတယ်ပေါ်မှာဆိုလို့ရှိရင်ရန်ကုန်တော့အစစ်ဆန်တဲ့ရင်မောင်းရင်လောက်လိုက်တွေပေါ့လက်ရှိမှာဆိုရင်တိုင်ချားခံရတဲ့သူတွေနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့ကထိရောက်စွာအရေးယူသွားမယ်ဆိုတဲ့အကြောင်းအရဆိုရင်လွတ်တော်ကိုယ်စားလှယ်တူအနေနဲ့ဒါပြောဆိုသွားခဲ့တာလည်းပဲဖြစ်တယ်ပေါ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့က YBS စနစ်ကိုပြောင်းလဲမှုရဆိုရင်အရင်မထသစနစ်ထက်ပိုပြီးတော့ကောင်းလာဖို့လည်းပဲမျှော်လင့်တယ်လို့ဒီမြားပိုင်ကုမ္ပဏီစနစ်ကိုလည်းပဲသွားဖို့အတွက်ကိုဒါသူတို့အနေနဲ့ဒါစီစဉ်တာပေါ့လက်ရှိမှာဆိုရင်လည်းပဲရန်မောင်းရင်လောက်လိုက်တွေရောကုမ္ပဏီရန်ပိုင်ရှင်တွေပေါ့သူတို့တွေရာဆိုရင်ဒီ YBS စနစ်ကနေပြီးတော့စီစဉ်ပေးထားတဲ့အချိုးကျပေါ့နော်ဒီငွေကြေးနဲ့ပတ်သက်ပြီးချိုးကျခွဲမှုစနစ်ဒီစနစ်နဲ့ပတ်သက်ပြီးတော့လည်းပဲတချို့ကဒီသိပ်ပြီးအဆင်မပြေဘူးမကျေနပ်တဲ့အတန်တွေလည်းပဲထွက်နေတယ်ဆိုပြီးတော့လည်းပဲသိရတယ်ဒါမှလည်းပဲဒီကိုရိုးရဲ့ Good Morning မြန်မာအစီအစဉ်မှာ YBS ကတောင်းရှိတဲ့သူတို့ interview ကြီးရဒီလိုမျိုးဒီချိုးကျခွဲမှုစနစ်ကဆိုရင်လည်းပဲတိုင်းဒေသကြီးအစိုးရအဖွဲ့ကနေပြီးတော့ဖော်ဆောင်သွားမဲ့အများပိုင်းရင်းလိုက်စနစ်အတွက်ကိုဒါပြင်ဆင်မှုတွေဖြစ်တယ်ဆိုပြီးတော့လည်းပဲဒါတည်ထားရတယ်ပေါ့နော်ဟုတ်ပါတယ်ကောဒီမှာဆိုရင်ခုနကခီးသရီးရဲ့မကျေနပ်ချက်တိုင်တန်းချက်တွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးကုမ္ပဏီတွေကတောင်းရှိသူတွေအနေနဲ့ကလည်းတို့တွေတိုင်တန်းလာတဲ့အဆင်ပြေမှုတွေအပေါ်မှာဇန်နဝါရီလ18ရက်နေ့ကနေစတင်ပြီးတော့မဟုတ်ကကဲရေးရုံးကိုသွားရောက်ဖြည့်ရှင်ပေးနေရတယ်လို့လည်းသိရတယ်။ရင်နှောင်းလိုက်တဲ့ရင်မောင်းတွေရဲ့ပြစ်ချက်တွေကသက်ဆိုင်ရာကုမ္ပဏီတွေအပေါ်မှာပါတက်ရောက်နိုင်တယ်ဆိုပြီးတော့လည်းအစိုးရအဖွဲ့ကနေထုတ်ပြန်ထားပါသေးတယ်။ဒါကြောင့်လည်းရင်လုံသားတွေအနေနဲ့ခံယူချက်ပြောင်းလဲဖို့ကလိုအပ်ပါတယ်ဆိုပြီးကုမ္ပဏီတချို့ကတာဝန်ရှိသူတွေကနေပြောကြားထားတာလည်းဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်း 1UPT ကုမ္ပဏီကတာဝန်ရှိသူတွေပြောပြမှုကိုတင်ဆက်လိုက်ပါတယ်ရှင်။အဓိကတော့ခံယူချက်ပြောင်းလဲဖို့ပဲအဓိကလိုပါတယ်။ဒါဟိုနိုင်ငံတော်ဆိုရဟိုပုံဖော်နေတဲ့ဒီဟိုဟိုဒီလူတရက်လုံးတိုင်ပို့ဆောင်ရေးစနစ်ကြီးတစ်ခုလုံးကောင်းဖို့အတွက်ဖော်ဆောင်နေတဲ့နေရာမှာဒီရေလုံသားတွေဘက်ကလည်းဟိုစိတ်တည့်ရရရောဟိုပြောဆိုတွေရောလိုက်ပြီးပြီးပြောင်းလဲပေးမယ်ဆိုလို့ရှိရင်ပို့ပြီးတော့လိုင်အောင်ကြီးတွေဖြစ်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဒါကတော့ဒီရေမောင်းရင်လောက်လိုက်တွေပေါ့နော်သူတို့ရင်းနေဆိုလို့ရှိရင်လည်းစိတ်တပိုင်းဆိုင်ရာမှာခံယူချက်တွေပြင်ဆင်မှုနဲ့ပတ်သက်ပြီးတော့ဒီ YUPD ကုမ္ပဏီကပေါ့နော်ဌာနစုမှုတူအနေနဲ့ဒါသူအနေနဲ့တိုက်တွန်းပြောဆိုသွားခဲ့တာလည်းပဲဖြစ်တယ်ပေါ့အရင်တော့စနစ်နဲ့ခုလက်ရှိစနစ်မှာဆိုလို့ရှိရင်ကြားသိထားတဲ့လောက်ကတော့ကွာခြားမှုတွေကဒါအများကြီးပဲရှိတယ်ပေါ့နော်အရင်တော့ဆိုရင်ရေမောင်းရင်လောက်လိုက်တွေတချို့ဒီလိုမျိုးခီးတဲ့နေပြဿနာဖြစ်တယ်အကြောင်းအကျောင်းအလုပ်ထုတ်ခံရတယ်မထသာဘက်ကနေအလုပ်ထုတ်ခံရဆိုလို့ရှိရင်ကျန်တဲ့ဒီထားပါတော့ခရိုင်ဘက်ပဲဖြစ်ဖြစ်ကျန်တဲ့ line တစ်ခုခုမှာသူတို့အနေနဲ့ဝင်ပြီးတော့အလုပ်လုပ်တယ်ဒီလိုဆိုတဲ့ခါကျတော့သူတို့တွေအလုပ်လုပ်ရတဲ့နေရာတွေကလည်းပဲများတယ်ဆိုတဲ့ခါကျတော့တိတ်ပြီးတော့ game site
နေထိုင်မှုတွေမှာဒါတွေ့ရတယ်ပေါ့လက်ရှိမှာဆိုလို့ရှိရင်တော့ YBS နဲ့မှာဆိုလို့ရှိရင်တော့တကယ်လို့ခီးတယ်နဲ့ပြဿနာဖြစ်ပြီဆိုလို့ရှိရင်အဲ့ဒီမောင်းရှင်နောက်လိုက်တဲ့အနေနဲ့ကနောက်ထပ်ကျန်တဲ့ကုမ္ပဏီပေါ့လက်ရှိ YBS မှာဆိုရင်ကုမ္ပဏီ၈ခုကနေပြီးကားတွေနဲ့ပြည့်စွဲနေတယ်ကျန်တဲ့ကုမ္ပဏီဒီမှာလည်းပဲအလုပ်ရမှာမဟုတ်ဘူးဆိုပြီးတော့လည်းပဲဒါတည်ထားရတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့လက်ရှိဒီလိုမျိုးရှင်လုံးသားတွေနဲ့ပတ်သက်ပြီးတော့တိုင်ကြားမှုတွေဒါတွေကိုဆိုရင်တော့ရန်ကုန်ဒေသကြီးဝန်ကြီးချုပ်ပေါ့နော်ဦးဖြိုးမင်းသိန်းပြောထားတဲ့အတိုင်းပဲထိထိရရောက်အရေးယူဖို့အတွက်ကိုအစိုးရအဖွဲ့ကလည်းပဲဒါတောင်ရှိတဲ့သူတွေအနေနဲ့ပေါ့နော်သူတွေအနေနဲ့ပြေးဖို့သွားမယ်ဆိုပြီးတော့လည်းပဲတည်ရပါလေဗျဟုတ်ကဲ့ပါဒါကတော့အစ်စ်ပြောင်းလဲလိုက်တဲ့ YBS ရဲ့စနစ်သက်မှာဆိုရင်လည်းရှင်တို့သားတချို့အနေနဲ့ဆက်ဆံရေးတွေရိုင်းပြနေစေဖြစ်တယ်ဆိုပြီးတိုင်ကြားမှုတွေရှိလာတဲ့အကြောင်းပါ